ဒီမှာဗျာဈေးဒီမှာ Oppo ဆိုရင် Oppo F21 Pro 63,900ဖြစ်သွားပြီအရင်က63,900တဲ့နောက် A76 ကလည်း49,900နဲ့49,900ဖြစ်သွားတယ်เนาะအဲ့ကောင်ဈေးတက်တယ် Oppo ကအဲ့နှစ်မျိုးပဲဈေးတက်သေးတယ်တကယ်လို့ဖုန်းဝယ်မှာဟိတ်ဆိုရင်အဲမတက်တဲ့ဆိုင်ရှာပြီးတော့မြန်မြန်သာဝယ်လိုက်တော့ဈေးတွေဒီရပိုင်းအကုန်တက်တာပါအဲ့တော့ဒီရပိုင်းဆိုရင်ဟို MI Globally ဆိုရင်ပြီးခဲ့တဲ့နှစ်ရက်လောက်ထဲကတက်တယ်ပေါ့နော် MI Globally ဟိတ်ဆိုရင်ဒါတော့ Huawei တွေလောလောဆယ်မတက်သေးဘူး Huawei ဝင်ရင်အဲ့တော့ Realme ကဈေးတက်သွားပြီအရင်တော့ကျွန်တော် Realme 9က53,900အခုဈေးက59,900ဖြစ်သွားတယ်နောက် 9i ကလည်း439နေလားမသိဘူး409ဖြစ်သွားတယ်နောက် C35 တိလိမ့်မယ်ဝင်ငါးစားကလေကျွန်တော် 33,900 လာအခုဈေးတက်သွားတာ C35 464 39,900ဖြစ်သွားပြီနောက် Vivo တွေကလည်းဈေးတက်တယ်ဗျ Vivo တွေဆိုလည်းကျွန်တော်ဒီ Y01 တို့ဟိုဟာဒီ Y33S ဆိုရင်33S ကအရင်တော့4000ကျော်ပဲထင်တယ်အခု5000ကျော်သွားပြီဈေးတက်တာလေအဲ့တော့နောက် Infinix ဈေးမတက်သေးဘူးအဲဈေးမတက်တဲ့ model ပြောရရင်နောက်ဒီမဲ့ Techno ကအကုန်ဈေးတက်တာပေါ့နော် Techno ဈေးတက်တယ်ဆိုတာအရင်အဲ့မှာဟိုကိုကလေ performance Canon series အကင်တင်လောဆယ်ဈေးမတက်တဲ့ model ဆိုဒီ Canon 18ရှိတယ် Canon 18လေးကဈေးမတက်ဘူးအဲ့ဒါလေးဝယ်ပူပါသူရတော့အားလုံးမြင်တဲ့အတိုင်းပဲ42,000ဖြစ်သွားပြီကျွန်တော်တို့အရင်ဈေးက38,900တော့39,000ပေါ့အခုဈေးရကြတော့41,900ဒါကျွန်တော်တစ်ဆိုင်နဲ့တက်တာဟုတ်တော့တနိုင်ငံလုံးမှာရှိတဲ့ကောင်တာရှိတဲ့ဆိုင်တွေတိုင်းမှာကုမ္ပဏီကနေပြီးတော့ဈေးတက်သွားတာပါကျွန်တော် post live ဆိုရင်လေကျွန်တော်တို့ unbox လုပ်တဲ့အချိန်တုန်းက36,900လားမသိဘူးကျွန်တော် unbox လုပ်တဲ့အချိန်တုန်းကပေါ့အခုဒီနေ့ဈေးက38,900ဖြစ်သွားပြီMI Globally ပေါ့နော်ပြောရမယ် MI Globally ဈေးရလဲအကုန်ကတ်ပါတယ်ကျွန်တော်တို့ဒီ page မှာပုံမှန်ကြည့်နေကြ viewer တွေဆိုရင်သိပါလိမ့်မယ်ဟို Mi Band 5 6128ကျွန်တော်တို့65,900ဆိုပြီးတော့မိတ်ဆက်ပေးခဲ့တာအခု officially ဈေး Mi Band 5မြန်မာ official warranty ဝင်ပါတဲ့အလုံးက68,900ဖြစ်သွားပါပြီ9ရအရင်တုန်းကဈေးက109အခု109ဖြစ်သွားပြီနောက် 10A ကကျွန်တော်စဝင်ကစားဈေးက229ရတယ်ခု245ဖြစ်ပါတယ် 10A 4128က259ကနေ205ဖြစ်ပါတယ် 10C က269ကနေ209 10C ဒီကောင်299က4128ကဈေးမတက်ဘူး Redmi 10นี่က464ကအရင်ဈေး299အခု315တော့ဈေးအကုန်တက်တယ်ဗျာ Now ဟိုကျွန်တော်တို့ Note 11 Pro 5G 8128 Global Version အရင်ဈေးက909အခု639ပေါ့เนาะအဲ့တော့ဒီအပိုင်းအကုန်ဈေးတက်ပါတယ်မြန်မြန်သာဝယ်ထားပါ